ရခိုင်ပြည်နယ်စစ်တွေမြို့အခြေစိုက် Development Media Group DMG ရဲ့ Editor တဦးနဲ့သတင်းထောက်တဦးကိုတက်မတော်အရာရှိတဦးဖြစ်တဲ့ဘုံမှုဘုံမြင့်ကျော်ကတရားလိုပြုလုပ်ကဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့စစ်တွေနယ်မြေရဲစခန်းမှာဇန်နဝါရီလ22ရက်နေ့ကအမှုဖွင့်ထားတဲ့ကိစ္စကိုစာနယ်ဇင်းကောင်စီကိုကြားဝင်ဖြေရှင်းပေးဖို့ဇန်နဝါရီလ25ရက်နေ့မှာတိုင်ကြားလိုက်ပါတယ်ဇန်နဝါရီ10ရက်ကဖော်ပြခဲ့တဲ့ကျောက်တော်မြို့နယ်မာလာကျေးရွာကစပါးတောင်900ကိုတမတော်သားများယူဆောင်သွားဟုဆိုတဲ့သတင်းကြောင့်သတင်းရေးသားခဲ့တဲ့သတင်းထောက်မနှင်းဉွယ်နဲ့ဒုတိယတာဝန်ခံအက်ဒီတာကိုနေဝင်းစံကိုအမှုဖွင့်လင့်ခဲ့တာဖြစ်ပါတယ်။ MBC ကတရှင်သွားဟိုနှိမ့်နိုင်ဒီသတင်းမှာဘာဖြစ်တယ်ဆိုတော့ကျွန်တော်တို့ဟိုနှိမ့်နိုင်ပြီးတော့ဟိုဒါကိုဖြည့်ရှင်းလိုက်ရတယ်ပေါ့နော်။အဲ့လိုမျိုးဒါယကြီးဒီယာဆွစ်ဆိုပြီးတော့အမှုဖွင့်ပြီးတော့ဟိုထောက်ချမယ်ဆိုတာမျိုးကကြတော့ဟိုဘယ်လိုပြောလဲဟိုတည်ထောက်ဟိုတွေ့တည်မလိုက်ရောလို့သူမျိုးဖြစ်နေတည်မီဒီယာဥပဒေမှာတည်သမားတဦးကိုဥပဒေအရအရေးယူမယ်ဆိုရင်ကောင်စီကိုအရင်ဆုံးတိုင်ကြားရမယ်လို့ပြဋ္ဌာန်းထားပါတယ်အခုလိုကောင်စီကိုအသိပေးအကြောင်းကြားတာမရှိဘဲတရားစွဲဆိုတာတွေနဲ့ပတ်သက်ပြီးမြန်မာနိုင်ငံတည်မီဒီယာကောင်စီတွက်ဖက်အတွင်းရင်မှုတဦးမြင့်ကျော်ကအခုလိုပြောပါတယ်အခုဟိုစစ်တပ်မှာဒီလိုဟိုမပိုင်နေနဲ့ဆွဲလိုက်တဲ့ဆွဲဟာကတော့ဟိုမဖြစ်သင့်ဘူးပေါ့နော်ဒါကြောင့်လဲဟိုကောင်စီနေနဲ့ဒီနေ့ဟိုတက်ဆိုင်နဲ့အဲဒီကောင်ရောက်ဘက်ကိုစာပေးပို့တာပေါ့နော်ဒီဟာကောင်စီကိုတိုင်ဖို့ကောင်စီရဲ့ကြောင်းဝင်ဖြည့်ရှင်းဖို့ဆန္ဒရှိတဲ့ပြန်ကြားဖို့ဖိုက်တွန်းတယ်ဆိုတော့မြစ်တရဲ့ခန့်နဲ့ဆွဲဟာမျိုးပို့ရတယ်ပေါ့နော် DMG ရဲ့ editor ဂျုံနဲ့အမှုဆောင်ဒါရိုက်တာကိုအောင်မင်းဦးကိုတရင်တက်ဖွဲ့ကမတရားအသင်းဆက်သွယ်မှုပုံမှန်18နှစ်နဲ့2019မှာအမှုဖွင့်ထားတာကြောင့်တိန့်ချောင်နေရတာပါမောင်တော်မြို့နယ်အခြေစိုက် DMG သတင်းထောက်ကိုအောင်ကျော်မင်းကိုတော့ဆောက်လုပ်ရေးဝန်ကြီးဌာနလန်ဒရာဦးစီးဌာနကတရားလိုပြုလုပ်ကပြီးခဲ့တဲ့2020ဒီဇင်ဘာ17မှာဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့အမှုဖွင့်ခံထားရပါတယ်။ဒါကြောင့် DMG သတင်းဌာနအနေနဲ့ဆက်သွယ်ရေးဥပဒေပုံမှန်66ဂါကြီးနဲ့နှစ်မှုမတရားအသင်းဆက်သွယ်မှုပုံမှန်18နှစ်နဲ့တမှုစုစုပေါင်းအမှု3ခုနဲ့ရင်ဆိုင်နေရပါတယ်။DMG သတင်းဌာနကို2012ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပြီးရခိုင်ပြည်နယ်တွေကသတင်းတွေကိုရေးသားနေပြီးသတင်းဌာနရဲ့ internet website ကလည်းလက်ရှိအချိန်ထိအပိတ်ခံထားရဆဲဖြစ်ပါတယ်ရှင်